The first thing we need to do is, okay, in general, under what conditions can a government, right, do this, do many good things to the people? သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနနဲ့ကိုရီးယားနိုင်ငံဘူဆန်နိုင်ငံသားဘာသာတက္ကသိုလ်တို့ပူးပေါင်းပြုလုပ်တဲ့2016ခုနှစ်ကိုရီးယားမြန်မာပေါင်းစည်းဆက်သွယ်ရေးဖိုရမ်ဟာပထမဆုံးချိန်ကျင်းပတာဖြစ်ပြီးနှစ်နိုင်ငံကြားနိုင်ငံရေးစီးပွားရေးနဲ့လူမှုယဉ်ကျေးမှုဆိုင်ရာကဏ္ဍအသီးသီးကိုတိုးမြင့်နိုင်ဖို့ရည်ရွယ်တာဖြစ်ပါတယ်။မြန်မာပြည်အနေနဲ့ယဉ်ကျေးမှုနဲ့ပတ်သက်ပြီးအာဆီယံအဆင့်ပူးပေါင်းဆောင်ရွက်မှုတွေပြုလုပ်နေတဲ့အကြောင်းပြောပြခဲ့သူကမန္တလေးအမျိုးသားယဉ်ကျေးမှုနဲ့အနုပညာတက္ကသိုလ်ရဲ့ပါမောက္ခချုပ်ဒေါက်ခင်ကြည်ပြပါအခုလောလောဆယ်ကတော့ဒီပူဆန် University ဆက်ပြီး initiate လုပ်ပြီးတော့ပေါ့လေဒီဟို forum ကိုဆက်ပြီးတော့ဟိုဆွေးနွေးတာပေါ့ဟုတ်ကဲ့ဒီ forum မတိုင်ခင်ရောပေါ့နော် forum ပြီးရင်ရောဒီဟို still ပေါ့ဒီ performing arts ဒီကျွန်တော်တို့ဟိုဒီဟိုဆောင်ရွက်တာတွေရှိတယ်ဟိုဟာပေါ့ပြန်အလှန်ပေါ့ဖိတ်ခေါ်တဲ့ exchange လုပ်တယ်နောက်ပြီးတော့ဒီဟိုဟာပေါ့ဒီဟိုဒီ she house sites တွေလေဒီအဲ့ဒီမှာ excavation လုပ်တာရှိတယ်or na pro the preservation conservation any methodology ပေါ့အဲ့ဒီ methods တွေဆိုကျွန်တော်တို့ပူးပေါင်းဆောင်ရွက်တာလည်းရှိပါတယ်ဒီတော့ကျွန်တော်တို့မြန်မာနိုင်ငံတခုတည်းမဟုတ်ပေါ့ ASEAN နော် Asia ဒီ countries တွေအကုန်လုံးပေါ့ဒီ participating countries တွေအားလုံးမှာဒီဟိုအခွင့်အရေးတွေရတာပေါ့အဲ့မှာပူးပေါင်းဆောင်ရွက်ကြတာရှိပါတယ်ဟုတ်ကဲ့ဒီ forum မှာကိုရီးယားကစာရန်ဖတ်ကြားသူ၄ယောက်မြန်မာနိုင်ငံကစာရန်ဖတ်ကြားသူ၄ယောက်တယောက်ဖတ်ကြားခဲ့ပြီးစီးပွားရေးနိုင်ငံရေးယဉ်ကျေးမှုတွေနဲ့ပတ်သက်လို့အပြန်အလှန်မေးမြန်းဆွေးနွေးမှုတွေပြုလုပ်ခဲ့ကြပါတယ်။ကိုရီးယားတက္ကသိုလ်ဘက်ကတော့ကို့အတွက်ပဲမစင်စားပဲနှစ်နိုင်ငံအကျိုးအတွက်စဉ်းစားစေချင်တဲ့အကြောင်းနဲ့ဒီဖိုရမ်ကဆွေးနွေးချက်တွေကိုကိုရီးယားအစိုးရထံတင်ပြသွားမယ်အကြောင်းပြောဆိုခဲ့ပါတယ်။ Are we prepared? So detail the session, for example, agriculture or education and culture. So we divided a very detailed session and then we can ဒီနေ့ forum ကဆွေးနွေးတင်ပြမှုတွေတိုက်တွန်းချက်တွေတင်ပြချက်တွေကိုစုစည်းပြီးတော့ကိုရီးယားဆိုရစီကိုတင်ပြသွားမှာပါကျွန်တော်တို့အနေနဲ့မြန်မာပြည်ရဲ့ပညာရေးကိုအထောက်အကူပြုကြပါတယ်ကိုရီးယားလုပ်ငန်းရှင်တွေအနေနဲ့ကိုလန်းကျောင်းနဲ့ကိုသွားနေတယ်လို့မမြင်စေချင်ပါဘူးဒီ forum ကတစ်ဖက်နဲ့တစ်ဖက်နားလည်သဘောပေါက်စေတဲ့ forum ဘက်ကိုဦးတည်စေချင်တာပါစီးပွားရေးအနေနဲ့အထူးထူးတိုးတက်ဖို့ဖြစ်ပြီးကိုရီးယားယင်းနှိမ့်ညံမှုကြောင့်နှစ်ဖက်စလုံးကိုကျိုးမြတ်ရစေမှာပါစီမင်းတခုတွေမှာဖွံ့ဖြိုးတိုးတက်အောင်အချင်းချင်းရိုင်းမင်းကူညီမှုတွေနဲ့အတူအကောင်းဆုံးဖြစ်အောင်ရှေ့ဆက်သွားမှာပါ